ကိုယ်ဝန်ဟာကိုသာသိဆိုတဲ့ပမာစကားရှိပါလိမ့်ဗျမြန်မာပြည်ရဲ့ပြဿနာအတိုင်းနဲ့ကိုတော့မြန်မာပြည်သူတွေပဲအတည်ဆုံးဖြစ်လိမ့်မယ်လို့ကျွန်တော်ထင်ပါတယ်ဒီကနေ့လက်နက်ကင်ဒေါ်လာရေးတခုဒီနိုင်ငံမှာဘာကြောင့်ဖြစ်ပွားနေသလဲနိုင်ငံရေးနည်းနဲ့ငြိမ်းချမ်းချမ်းပြဿနာဖြေရှင်းဖို့ဆိုတာဘလို့မှမဖြစ်နိုင်တော့တဲ့အတွက်ဒါကျွန်တော်တို့မြန်မာပြည်သူတွေကဒီလက်နက်ကင်
ပြဒီကနေ့မြန်မာပြည်အခြေအနေကိုပြန်ကြည့်မယ်ဆိုရင်တော့စစ်ကောင်းဆောင်တို့ကသူတို့တလျှောက်လုံးကိုယ်ကွယ်ခဲ့တဲ့2008ဖွဲ့စည်းပုံသူတို့ကိုယ်တိုင်ပဲချိုးဖောက်ပြီးတော့အာရမအာဏာသိမ်းခဲ့တယ်ပေါ့ဗျာလက်တလောပြဿနာတွေဆိုတာကတော့ဒီကစတာပါပဲအာဏာသိမ်းတဲ့နေ့ကစလို့ပြည်သူတွေအပေါ်မှာလည်းနေစဉ်နဲ့အမျှအကြမ်းဖက်ဖမ်းဆီးတပ်ဖြတ်မိရှို့ဘုံကျဲပေါ့အဲ့တော့ဒါလိုအကြမ်းဖက်အာဏာသိမ်းတရားမဝင်ဖွဲ့ကလုပ်မဲ့ရွေးကောက်ပွဲကကျွန်တော်တို့ဘာများမျှော်လင့်လို့ရမလဲပြည်သူထောက်ခံတဲ့ခေါင်းဆောင်တွေဆိုတာလည်းအားလုံးထောင်သွင်းအကျဉ်းချခံထားတဲ့အချိန်ပေါ့အဲ့တော့ဒါလိုရွေးကောက်ပွဲမျိုးကတော့ဘလို့မျိုးသားပြန်လဲတင့်မြရေးမျိုးမှမရနိုင်ဘူးဆိုတာကိုလည်းနိုင်ငံတကာရှင်းရှင်းလင်းလင်းနားလည်စေလိုပါလေဗျရွေးကောက်ပွဲအကြောင်းပြောမယ်ဆိုရင်မြန်မာပြည်မှာ2020ရွေးကောက်ပွဲရလဆိုတာလက်လက်ဆက်ဆက်ကြီးရှိပါသေးတယ်ဗျစစ်တပ်ကလိုမတူတိုင်းသာရွေးကောက်ပွဲအသစ်အသစ်လုပ်နေရမယ်ဆိုရင်တိုင်းပြည်လည်းရာဇဝင်ရိုင်းမှုပဲရှိပါလိမ့်မယ်ဒီကနေ့2020ရွေးကောက်ပွဲရလကိုညှင်းပယ်ပြီးအာဏာသိမ်းထားတဲ့စစ်တပ်ကိုကြည့်ပြန်တော့လေသာမန်လက်နက်ကန်အုပ်စုတစုတည်းမပူတော့ဘူးဆိုတာတွေ့ရလိမ့်မယ်။ကျင့်ဝတ်လည်းမရှိ၊စီကံလည်းမဲ့တိုက်တိုင်းလည်းရှုံးပေါ့ဗျာ။ပြည်သူကလည်းခါခါသီးသီးဆန့်ကျင်နေတဲ့စက်တပ်သူ့ရဲ့နေမြေဆိုးမှုထိန်ချုပ်မှုဆိုတာလည်းတနိုင်ငံလုံးဧရိယာရဲ့သုံးပုံတစ်ပုံတော့မရှိတော့တဲ့အခြေ။အဲ့တော့ဒီလိုစက်တပ်မျိုးကလှုပ်တဲ့ရွေးကောက်ပွဲဆိုတာကျွန်တော်တို့ဘာများယုံကြည်ကိုးစားလို့ရမလဲဆိုတာနိုင်ငံတကာကမေးခွန်းထုတ်ချင်ပါတယ်။အထူးသဖြင့်စစ်ကောင်စီလှုပ်တဲ့ရွေးကောက်ပွဲကိုထောက်ခံမယ်၊ကူညီမယ်ဆိုရင်တော့မြန်မာပြည်သူတွေရဲ့ဆန္ဒသဘောထားနဲ့ဖြောင့်မြောက်ကြီးဆန့်ကျင်နိုင်မယ်ဆိုတာကိုတော့ကျွန်တော်တို့အသိပေးချင်ပါတယ်မြန်မာပြည်ရဲ့နိုင်ငံရေးပြဿနာဆိုတာကအရင်းစင်ပဲဆိုရင်တော့စစ်တပ်ကနိုင်ငံရေးတွေဝင်ပြီးခြေရှုပ်နေတဲ့ကိစ္စအပေါ်အကြောင်းခံတာပါပဲဒေါ်လာကြီးက2008ဖွဲ့စည်းပုံကိုဖျက်သိမ်းလိုက်ပြီးဆိုတာကလည်းဒီဖွဲ့စည်းပုံကစစ်တပ်နိုင်ငံရေးတွေဝင်ပြီးတော့ခြေရှုပ်ဖို့ခွင့်ပြုထားတယ်ဆိုတာကအဓိကအကြောင်းချက်ဖြစ်ပါတယ်ဒီနေ့ဒေါ်လာကြီးရဲ့ကြွေးကြော်တာကစစ်အာဏာရှင်စနစ်ဖျက်သိမ်းရေးပါပဲဆိုလိုတာကစစ်တပ်ကိုနိုင်ငံရေးကဖယ်ရှားပြီးတော့တကယ်စစ်မှန်တဲ့ဖက်ဒရယ်တကယ်စစ်မှန်တဲ့ဒီမိုကရေစီစနစ်ကိုပြောင်းလဲထူထောင်ရဖို့ပဲဖြစ်ပါတယ်။အဲ့ဒီတော့ဒီနိုင်ငံမှာစနစ်အပြောင်းလဲမပေါ်သမျှဒေါ်လာရေးကဆက်ပြီးတော့ရှိနေပါလိမ့်မယ်။နိုင်ငံတကာအနေနဲ့မြန်မာပြည်သူတွေအကျိုးကိုလိုလားတယ်ဆိုရင်တော့ဖိအားပေးရမှာကဒေါ်လာအင်အားစုတွေပေါ့မဟုတ်ပါဘူး။စစ်တပ်အပေါ်ဖိအားပေးဖို့ပဲဖြစ်ပါတယ်။စစ်တပ်ဟာနိုင်ငံရေးကကင်းကင်းနေဖို့နိုင်ငံတကာအနေနဲ့လဲဝိုင်းပြီးတော့ပြားပြီးလို့လိုလိမ့်မယ်ဆိုတာကျွန်တော်တို့တိုက်တွန်းကြပါလေ ဗီနန်ရဲ့သဘာဝတံခွေပိုက်လိုင်းပါပဲတရုတ်စီမံကိန်းအားလုံးလိုလိုဟာဒီကနေ့ဆိုရင်တော့ဒေါ်လာအင်အားစုတွေရဲ့စိုးမိုးထိန်းချုပ်နေပြီလေရောက်ရှိနေပါပြီမြူဒန်ညီညွတ်ရေးဆိုရတော့သူ့ရဲ့တရုတ်ပြည်ဆိုင်ရာမူဝါဒဒါကိုလူသိရှင်ကြားထုတ်ပြန်ကြေညာပြီးဖြစ်ပါတယ် NUG အနေနဲ့ကောမမေတိုင်းရင်းသားဒေါ်လာရေးအဖွဲ့တွေအနေနဲ့ကောတရုတ်ရဲ့အကျိုးစီးပွားတရုတ်ရဲ့လုံခြုံရေးနဲ့ပတ်သက်ရင်ဘယ်လိုသဘောထားတယ်ဆိုတာကိုလည်းအတိအလင်းအတိပေးထားပြီးဖြစ်ပါတယ်မြေပြင်က PDF ရဲဘော်တွေကတော့ NUG ရဲ့မူဝါဒလမ်းညွှန်ချက်အရတရုတ်စီမံကိန်းပါဝင်နိုင်ငံတကာရင်းနှီးမြှုပ်နှံမှုအလုံးကိုအပွန်ပဲမရှိအောင်အတတ်နိုင်ဆုံးထိမ့်သိမ်းဆောက်ရှောက်ပေးနေတယ်ဆိုတာလည်းအလုံးသိပါပဲအဲ့ဒီတော့တရုတ်ပြည်အနေနဲ့မြမအရေးနဲ့ပတ်သက်ရင်လက်တွေ့ကြကြချင်းကဆောင်ရွက်လိမ့်မယ်လို့ကျွန်တော်တို့မ
မျောလင်းပါလေဗျာမျိုးတစ်မျိုးကိုသိမ့်ပြီးရင်ဆက်ပြီးတော့ထိန်းထားမလားဒါမှမဟုတ်ရှင်းစရာရှိတာရှင်းပြီးပြန်ထွက်မလားဆိုတာတော့အချိန်နေအကြောင်းချက်အများကြီးပေါ်မူတည်ပါလိမ့်မယ် PDF တက်မတော်ဆိုတာကတော်လိုင်းရေးကိုတူမီနဲ့စခဲ့ကြရတာပါနောက်တစ်ဆက်မှာဒါပျောက်ကြားဆက်နဲ့အချိန်ယူခဲ့ကြရတယ်အခုဆိုရင်တော့မျိုးတွေကိုပါသိမ့်နိုင်တဲ့အချိန်နေရောက်ပါပြီအဲ့တော့ကိုသိမ့်ထားတဲ့မျိုးဆက်ပြီးတော့ထိနိုင်ရေးအတွက်ကိုရှိတဲ့အရင်းမြစ်အားလုံးပုံဩပြီးသုံးမသုံးဆိုတာကတော့ကျွန်တော်တို့တော်တော်ချင့်ကြင်ပြီးတော့ဆောင်ရွက်ရမယ်ကိစ္စမျိုးဖြစ်ပါတယ်မြို့တစ်မြို့ကိုအပြီးသားမသိခင်မှာဒီမြို့ကိုကျွန်တော်တို့ဝိုင်းပတ်ထိန်းချုပ်ထားရတာရှိမယ်ရန်သူထောက်ပို့လမ်းကြောင်းတွေကိုဖြတ်တောက်ထားရတာမျိုးရှိမယ်အပြီးရင်တော့ရန်သူရဲ့စစ်ရန်နေရာအားနဲ့ချိနေတော့ဂျူတင်ပြီးတော့တိုက်ခိုက်ဖျက်ဆီးထားရတာရှိပါလိမ့်မယ်ဒီလိုအစစ်စဉ်းစားပြီးတော့ဆောင်ရွက်ရတာမျိုးဖြစ်ပါမယ်လက်ရှိတော်လိုင်းကြီးမှာပြည်နယ်တွေလွတ်မြောက်ဖို့အတွက်သက်ဆိုင်ရာ ERO တွေကအဓိကတာဝန်ယူကြမယ်ပြည်မဒေသတွေလွတ်မြောက်ဖို့အတွက်တော့ NUG PDF များကအဓိကတာဝန်ယူကြမယ်ပေါ့အဲ့တော့ PDF တွေပို့ပြီးတော့အားကောင်းလာအောင်ပို့ပြီးတော့တိုက်ဆွမ်းရည်တက်လာအောင်လေ ERO တွေကနေမီဒေတာလိုက်ဝိုင်းပြီးတော့ကူညီကြတယ်အဲဒါဒီပင်လင်းလက်ရှိဒေါ်လာရေးကာလရဲ့နားလည်မှုအလုပ်တာဝန်ခွဲဝေမှုလို့ကျွန်တော်တို့ပြောနိုင်ပါတယ်ဒေါ်လာရေးအောင်တဲ့အခါတနည်းအားဖြင့်စစ်အာဏာသိမ်းမှုကိုဖယ်ရှားပြီးတဲ့အခါမှာတော့ပြည်တော်စုတစ်ခုလုံးရဲ့လုံခြုံရေးကို NUG PDF များနဲ့ ERO များလက်တွဲပူးပေါင်းပြီးတာဝန်ယူသွားကြဖို့ရှိပါလိမ့်မယ်ကျွန်တော်တို့နိုင်ငံက ERO တွေဆိုတာတစ်ဖက်နဲ့တစ်ဖက်လာရခြင်းမတူသည့်တိုင်အောင်လာရခြင်းတော့အတူတူပဲဖြစ်ပါတယ်အားလုံးဟာ Federal Democracyပြည်တော်စုစီဥတည်ကြတာပဲဖြစ်ပါတယ်ဒီဒေါ်လာရေးကတော့စစ်အာဏာသိမ်းမှုကိုစန့်ကျင်တိုက်ဖြတ်ရုံသာမကပဲကျွန်တော်တို့ပြည်တော်စုမှာနှစ်ပေါင်း80ကျော်ကြုံတွေ့နေရတဲ့နိုင်ငံရေးပြဿနာကိုတဘာတည်းဖြေရှင်းဖို့လည်းရည်ရွယ်တယ်လို့ကျွန်တော်တို့တလို့ခံယူပါတယ်အဲ့တော့ဒီနိုင်ငံမှာမတူကွဲပြားမှုတွေအင်မတန်များပါတယ်လူမျိုးရေးရဘာသာရေးရမတူကွဲပြားမှုတွေရှိတယ်သို့တော့ဒီဒေါ်လာရေးကတော့ဒီမတူကွဲပြားမှုတွေကိုညီညွတ်အောင်စေစောဖန်တီးပေးခဲ့ပြီလို့ကျွန်တော်တို့လည်းယုံကြည်ပါတယ်စစ်အာဏာရှင်ဆက်ဆက်ကတော့ပြည်တော်စုမပြိုကွဲအောင်ထိန်းထားနိုင်ဖို့နိုင်ငံရေးမှာစစ်တပ်ကဝန်ပါနေရတာပါဆိုပြီးခြောက်ခဲလှန့်ခဲ့တာပေါ့ဗျာအဲသို့တော့အခုလိုဒေါ်လာရေးတရက်နဲ့နဖူးတွေဒူးတွေလည်းတွေ့ရောသူတို့ရဲ့ခြောက်လုံးလှန့်လုံးသူတို့ကိုယ်တိုင်ရဲရဲမတုံးဝွန့်တော့ဘူးဆိုတာကိုလည်းကျွန်တော်တို့သတိပြုမိနိုင်ပါလိမ့်မယ်ဒီဒေါ်လာရေးမှာလူငယ်တွေရဲ့ဆွလွတ်ပေးဆပ်မှုရောလူကြီးတွေရဲ့ဆွလွတ်ပေးဆပ်မှုရောအင်မတန်ကြီးမားပါလိမ့်ဗျလူငယ်တွေဆိုတာကတော့အသက်တွေဘဝတွေစွန့်ပြီးတော့ရှေ့တန်းကနေတိုက်ပွဲဝင်နေတဲ့တိုင်းရင်းသားဆိုလူရဲဘော်တွေပေါ့သူတို့ကိုကျွန်တော်ဆိုလိုတာပါအဲသူတို့ရဲ့ဆွလို့ပေးဆပ်မှုကလည်းအမှန်တန်ကြီးကျယ်ခမ်းနားပါတယ်လူကြီးတွေဆိုတာကတော့သူတို့လည်းသူတို့ရဲ့အသက်အိုးအိမ်စီးစိမ်တွေဆုံးရှုံးခံပြီးတော့မှဒေါ်လာရေးမှာအဲရည်တည်ထောက်ခံဝေးရနေတဲ့ပြည်သူတွေကိုကျွန်တော်ဆိုလိုချင်တာပါကျွန်တော်အတွေ့အကြုံရတော့အညာမှာဆိုရင်ဒါတိုက်ပွဲတစ်ခုဖြစ်ပြီးဆိုတာနဲ့လူငယ်တွေကတော့ရှည်တန်းထွက်တိုက်ကြတာပေါ့ဗျအဲ့တော့လူကြီးတွေကလည်းနောက်တန်းကနေပြီးတော့ရဲဘော်တွေအတွက်စားရေးတောက်ရေးပေါ့ထမင်းတို့ပို့နိုင်အောင်တာဝန်ယူကြတာဖြစ်ပါတယ်အဲ့တော့ရိတ်ခါဆုကြတာချက်ကြပြုတ်ကြနောက်ထမင်းတို့ရှည်ရန်ရအောင်ပို့ကြပေါ့ဒီတာဝန်တွေကိုဒါလူကြီးတွေပြည်သူတွေကယူကြပါတယ်အဲ့
ရှေ့တန်းမှာရဲဘော်တယောက်ဒါရတယ်ဆိုရင်လည်းလူနာကောက်ပြီးအနည်းဆုံးဆေးရုံဆေးကန်းနေပို့ပေးတာလည်းဒီပြည်သူတွေပါပဲ။အဲ့တော့လူငယ်တွေလူကြီးတွေအားလုံးဟာတကယ်ကိုတက်ညီလက်ညီနဲ့ဒေါ်လာရေးမှာပါဝင်ကြဒေါ်လာရေးတာဝန်ထမ်းကြဆွတ်လွတ်ပေးဆက်ကြတာကိုတွေ့ရတဲ့အခါကျတော့ကျွန်တော်တို့လည်းမျက်ရည်ဝဲရပါတယ်။ဒီလူငယ်တွေပြည်သူတွေဆိုတာစစ်ကြောဘွားကနေပြီးတော့လုံးဝလွတ်မြောက်ပြီးတော့တကယ်လွတ်လပ်မှုငြိမ်းချမ်းမှုနဲ့ထိုက်တန်တဲ့သူတွေဖြစ်တယ်လို့လည်းကျွန်တော်တို့တစ်ထစ်ချက်ဆုံးဖြတ်မိပါတယ်။ဒီဒေါ်လာရင်းအတွင်းဒါကိုလည်းအင်္ဂါဆွလပ်ပြီးဆက်ခဲ့ရတဲ့အသက်တွေဆွလပ်ပြီးဆက်ခဲ့ရတဲ့ရဲဘော်တွေဆိုရင်လည်းဒီခေတ်ရဲ့အင်မတန်ထူးမြတ်တဲ့အာဇာနည်သူရဲကောင်းတွေပါပဲ။တမိုင်းကလည်းသူတို့ကိုတကယ်ကိုထိုက်ထိုက်တန်တန်မဟုတ်ဘူးနဲ့ဂုဏ်ပြုလိုက်မယ်လို့အဲကျွန်တော်တို့လိုပြောကြပါလေဗျ။အဲအခုလိုမိများတွေ့ဆုံပြီးတဲ့အတွက်အထူးကျေးဇူးတင်တယ်လို့လည်းကျွန်တော်ပြောလိုပါတယ်။